COVID-19ဒီပြုလူနာအမှန်193,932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 
ဒီနေ့ကတော့ဒီကနေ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 ့ဒီက
ဒီနေ့ကတော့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 
ဒီနေ့ကတော့ဒီကနေ့ထိမြန်မာနိုင်ငံမှာကိုဗစ်-19ရောဂါတက်ခွဲအတည်ပြုလူနာ136ဦးရှိလာပြီဖြစ်တဲ့လို့လည်းသိရပါတယ်။ဒါအပြင်တက်ခွဲနမူနာများမှာနှစ်ကြိမ်ဇက်တိုက်ပိုးမတွေ့ရှိသူစုစုပေါင်း50ဦးရှိလာတာဖြစ်ပြီးတက်ခွဲအတည်ပြုလူနာများအနက်သေဆုံးသူ6ဦးရှိတယ်လို့လည်းထုတ်ပြန်ကြမှာပါရှိပါတယ်။ မေလာချောင်းနေအတွက်စစ်ဆေးမှုမှာတော့အမျိုးသားကျန်းမာရေးတပ်ခွဲမှုဆိုင်ရာဌာနမှတပ်ခွဲနမူနာ136ခုစေတုတေသနဦးစီးဌာနမှတပ်ခွဲနမူနာ132ခုနဲ့အမတ်နှစ်တမတော်စေယုံကြီးဂရင်းတထောင်နေပြည်တော်မှတပ်ခွဲနမူနာ59ခုစုစုပေါင်း462ခုတို့ကိုစစ်ဆေးခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။